မြန်မာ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 ဒကောင်းကစတီလာတဲ့မြန်မာအာရှတော်မိုင်းမှာဖားချက်ခဲ့တဲ့လူတွေရဲ့ဘာတွေလဲတကယ်ပြားမျိုးတွေကဘာလဲခြေပြားခက်လန်းတော့ဘူးအစိမ်ရောက်တောက်နေတဲ့ပြတ်သက်တွေတောင်အာရှမှာဝိုးထွားခဲ့တဲ့ဒုတိယမြန်မာနိုင်ငံအကြောင်းကိုလူမတောင်းလဲကြီးတွေကပြောပြနေလို့အထက်လုံးခံတက်မုံဆိုးကိုရွာတာအစမြန်မာမျိုးသားတွေစီလုံးပြီးမျိုးချစ်စိတ်ကနှိုးကြခဲ့တဲ့တတိယမြန်မာနိုင်ငံအကြောင်းကိုမြမမူဟန်မြမဟန်ပန်တွင်မိတောက်ချင်တဲ့မင်းတို့အတွက်ချွေဖို့ဖုံးတန်ကြားရင်မြမဆိုတာမင်းမမဲနဲ့Bullshit.
시든 마헤멘 짜여해 마헤멘 마당 그리고 마침 때땜 민호과 수혜워봄내네 맘마이 나스베 니니니 요지 Number four, I'm in my mind.